ဘောင်းသူတော်ကောင်းတို့ခင်ဗျာယနေ့ညတရားတော်များကိုဟောကြားချင်းမြတ်တော်မူမဲ့ပမောခချုပ်ဆရာတော်ဘုရားကြီးဟာ1300တခုတပေါင်းလာပြီစနေနေ့မှာမန္တလေးတိုင်းဒေသကြီးစင်ကူးမြို့နယ်ညောင်ပင်ရွာမှာခမဲတော်ဦးစန်းလှမဲတော်တော်ခင်တို့မှမွေးချင်း12ဦးမှ17ဦးမြောက်ဖွားမြင်တော်မူခဲ့တာဖြစ်ပါတယ်ဆရာတော်ဘုရားဟာငါးနှစ်သားအရွယ်ကစပြီးဇာတိရွာရွာဦးပေါ်တော်မူကြောင်းဆရာတော်ဖြစ်တဲ့ဦးလေးဖုန်ကြီးထံမှာဗုဒ္ဓစာပေနဲ့မြမစာများကိုစတင်ပင်ကြားခဲ့ပါတယ်ဆရာတော်ဘုရားကြီးတက်တော်ဆယ်နှစ်အရွယ်မှာတော့စကိုင်းတောင်ယူဝိပဿနာကဏ္ဍယုံကြောင်းမှာအဘိဓဇမဟာဒထဂုရုနဝမမြောက်ရွှေကျင်သာသနာပိုင်စံကင်းဆရာတော်ဘုရားကြီးကိုဥပိ္ပဇေပြုပြီးရှင်ဘဝကိုရရှိခဲ့ပါတယ်ရှင်ဘွဲ့အမည်ရှင်နန္ဒမာလာဖြစ်ပါတယ်ခင်ဗျာဆရာတော်ဘုရားဟာ73နှစ်သားအရွယ်မှာအဘိဓမ္မာစံမီးပွဲ30အောင်မြင်တော်မူခဲ့ပါတယ်16နှစ်သားအရွယ်မှာတော့အစိုးရဓမ္မစရိယတန်းကိုဂုံတူးနှစ်ချက်နဲ့အောင်မြင်တော်မူပြီးသာသနာတစသတိပဝရဓမ္မစရိယဘွဲ့ကိုရရှိခဲ့ပါတယ်ဆရာတော်ဘုရားဟာတက်တော်18နှစ်အရွယ်မှာသာသနာလင်္ကာရပါမဏိကျော်ဘွဲ့ကိုရရှိတော်မူခဲ့တာဖြစ်ပါတယ်ခင်ဗျာသူတော်ကောင်းပေါင်းတို့ခင်ဗျာပမောခချုပ်ဆရာတော်ဘုရားဟာတက်တော်73နှစ်သားအရွယ်မှ78နှစ်သားအရွယ်ထိမန္တလေးမြို့မဟာဝိသုဒ္ဓယုံဝါစုကျောင်းမှာတည်င်းသုံးတော်မူပြီးဝါစုကျောင်းဆရာတော်ရွှေကျင်သာသနာပိုင်အဘိဓဇမဟာဒထဂုရုဗဒ္ဒန္တဧကိယထံမှာဓမ္မစရိယတန်းဆိုင်ရာကျမ်းစာများကိုတင်ယူတော်မူခဲ့တာဖြစ်ပါတယ်ဒါ့အပြင်ဆရာတော်ဘုရားဟာနောင်တော်အရင်ဖြစ်တဲ့ဗဒ္ဒနာနာရရထံမှာလဲတဒါပင်ကဟပိဋကအခြေခံများနဲ့ပထမပြန်စံမေးပွဲဆိုင်ရာကျမ်းစာများကိုတင်ယူတော်မူခဲ့ပါတယ်ခင်ဗျာပမောခချုပ်ဆရာတော်ဘုရားကြီးတက်တော်20ပြည့်တဲ့နှစ်မှာတော့နောင်တော်ကြီး6ပါးတို့နဲ့အတူစကိုင်းတောင်ယူမဟာသူဘောဓရုံစာတင်တိုက်ကြီးကိုတီထောင်တော်မူခဲ့ပါတယ်မဟာသူဘောဓရုံစာတင်တိုက်ကြီးကိုတီထောင်တော်မူပြီးပဒါနစာချတိုက်ကျက်စတဲ့အစဉ်စဉ်သောတာဝန်များကိုထမ်းရွက်တော်မူခဲ့ပါတယ်ခင်ဗျာဆရာတော်ဘုရားဟာတက်တော်20ပြည့်တဲ့နှစ်နဲ့မဟာသူဘောဓရုံစာတင်တိုက်ကြီးကိုစတင်တီထောင်တော်မူတဲ့နှစ်တို့ဟာတိုက်ဆိုင်ခဲ့ပါတယ်အဲ့ဒီနှစ်မှာပဲနဝမမြောက်ရွှေကျင်သာသနာပိုင်အဘိဓဇမဟာဒထဂုရုစံကင်းဆရာတော်ဘုရားကြီးကိုဥပိ္ပဇေပြုပြီးမြင့်မြတ်တဲ့ယဟန်ဘဝကိုရရှိခဲ့ပါတယ်ခင်ဗျာဆရာတော်ဘုရားဟာစကိုင်းမြို့မဟာသူဘောဓရုံစာတင်တိုက်မှာရှိကြတဲ့နောင်တော်ကြီးများထံမှာတက်ကြသည်ဟာတန်းဇေဒီယင်္ဂနာတန်းနဲ့ပင်ကဟာတန်းဆိုင်ရာကျမ်းစာများကိုတင်ယူတော်မူခဲ့ပါတယ်ပမောခချုပ်ဆရာတော်ဘုရားကြီးတက်တော်23နှစ်အရွယ်မှာတော့ရန်ကုန်မြို့ဇေဒီယင်္ဂနာဘွဲ့ကိုရရှိခဲ့ပါတယ်ခင်ဗျာ24နှစ်အရွယ်မှာဆရာတော်ဘုရားဟာပါဒနာတစဓမ္မစရိယဝိနည်းပါဠိပါရဂုဘွဲ့နဲ့မန္တလေးမြို့ကခက်ခဲလှတဲ့တက်ကြသည်ဟာဘိဝန္တဘွဲ့တို့ကတစ်နှစ်ထဲမှာပဲရရှိတော်မူခဲ့တာဖြစ်ပါတယ်၎င်းနှစ်များမှာဆရာတော်ဘုရားဟာရန်ကုန်မြို့ကဘာအီးသဗူရီပကျောင်းဆောင်မှာသတင်းသုံးတော်မူပြီးတိပိတကပါဠိမြမအဘိဓမ္မာကျမ်းပြတာဝန်ကိုထမ်းရွက်တော်မူခဲ့ပါတယ်ထို့သို့ထမ်းရွက်တော်မူရင်ရန်ကုန်မြို့ချမ်းမြေ့ရိပ်ပါဆရာတော်ဘဒ္ဒန္တစနကာဘိဝန္တထံမှာအင်္ဂလိပ်ဘာသာစာပေများကို
လိလာသင်ယူတော်မူခဲ့ပါတယ်ခင်ဗျာဆရာတော်ဘုရားဟာ1332ခုနှစ်ကစပြီးကျမ်းစာပေါင်းများစွာကိုအင်္ဂလိပ်ဘာသာမြန်မာဘာသာများနဲ့ရေးသားပြည့်စုံတော်မူခဲ့ပါတယ်1348ခုနှစ်မှာတော့ဆရာတော်ဟာအိန္ဒိယနိုင်ငံအတံပြည်နယ်နဲ့အူတရာပရာဒက်ရှ်တို့မှာရှိကြတဲ့ယဟန်တော်များပါမဏိများနဲ့လူပုဂ္ဂိုလ်များကိုအဘိဓမ္မာနဲ့မြန်မာစာများတင်ကြားပို့ချပေးခဲ့ပါတယ်1348ခုနှစ်မှာဆရာတော်ဟာတီရီလင်္ကာနိုင်ငံဘော်ဒဲလာမြို့မှာရှိတဲ့ YMBA အသင်းတိုင်းမှာအဘိဓမ္မာကိုအင်္ဂလိပ်ဘာသာနဲ့စတင်တင်ကြားပို့ချပေးခဲ့ပါတယ်1350ပြည့်နှစ်မှာဆရာတော်ဘုရားဟာတီရီလင်္ကာနိုင်ငံကယ်နီးယားတက္ကသိုလ်မှာ MA ဘွဲ့ကိုရရှိတော်မူခဲ့တာဖြစ်ပါတယ်ခင်ဗျာသူတော်ကောင်းပေါ့လို့ခင်ဗျာပမောခကျုပ်ဆရာတော်ဘုရားဟာ1355ခုနှစ်ကစပြီးအမေရိကန်ပြင်သစ်ဂျာမနီကိုရီးယားနဲ့ဂျပန်စတဲ့နိုင်ငံတွေကိုကြွရောက်တော်မူပြီးအဘိဓမ္မာတရားတော်များပြန့်ပွားရေးအတွက်ထမ်းရွက်တော်မူခဲ့ပါတယ်ဒါအပြင်တိရဂုကပ္ပဗုဒ္ဓတက္ကသိုလ်မှာပမောခကျုပ်တာဝန်ကိုထမ်းရွက်တော်မူခြင်းနိုင်ငံသားဘာသာသင်ကြားရေးဌာနမှာ BA ဒန်းများကိုအင်္ဂလိပ်စာအထူးသင်ကြားပို့ချပေးခဲ့ပါတယ်ခင်ဗျာသူတို့ကောင်းပေါ့လို့ခင်ဗျာ1358ခုနှစ်မှာတော့ဆရာတော်ဘုရားဟာနိုင်ငံတော်အစိုးရကဆက်ကပ်လှူဒန်းတဲ့အက္ခမဟာကန္တဝါစကပန္တိတဘွဲ့ကိုရရှိခဲ့ပါတယ်1361ခုနှစ်မှာနိုင်ငံတော်အစိုးရကဆက်ကပ်လှူဒန်းတဲ့အက္ခမဟာပန္တိတဘွဲ့ကိုရရှိပြန်ပါတယ်ခင်ဗျာသူတော်ကောင်းပေါ့လို့ခင်ဗျာဘမောခကျုပ်ဆရာတော်ဘုရားဟာ1364ခုနှစ်မှာအိန္ဒိယနိုင်ငံမဂဓတက္ကသိုလ်မှ PhD ဒေါက်တာဘွဲ့ကိုရရှိတော်မူခဲ့တာဖြစ်ပါတယ်ဆရာတော်ဟာ1360ပြည့်နှစ်ကစပြီးရန်ကုန်မြို့အပြည့်ပြည့်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ရဲ့ဩဝါဒစရိယအပမောက္ခအဖြစ်စတင်ထမ်းရွက်တော်မူခဲ့တာဖြစ်ပါတယ်ဣရဏမြတ်သုံးပါးတို့အားယောသိမြတ်နုနဲ့ဆုံးမိုး၍ရှ िख ောပူဇော်ဖူးမြော်မှန်းလျော့ကြောကြသောတက္ကိသကာရဝပဏမကုသစေရဏဖျားဖျားတို့ကြောင့်ယနေ့ခါမှစ၍သက်ရှိခြင်း၊ကျမ်းမာခြင်း၊ခွန်အားလပြေဝခြင်း၊ဉာဏ်ပညာကြီးခြင်းစသဖြင့်သောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီလေ။နိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့ကျင့်တရားဟောကျင့်ဉာဏ်ကြိုးကုန်အားထုတ်နိုင်ကြကုန်သည်ဖြစ်၍ဒုက္ခခတ်သိချုပ်ငြိမ်းရမှမြတ်နိဗ္ဗာန်သို့လင်းမြန်ဆောစွာကိုစီကိုငှမြတ်မောပြုတ်လည်နိုင်ကြပါစေ။အဟံဗန္တိတိတရဏီနတဟတိတရဏီနတဟဣသတိလံဣသတိလံမယာသမိမယာသမိတနုကံကတ္တဝါတနုကံကတ္တဝါသီလံဒိဋ္ဌသီလံဒိဋ္ဌဧဗန္တိဧဗန္တိဒုတိယံပိဒုတိယံပိအဟံဗန္တိဣတရဏီနတဟဣတရဏီနတဟဣသတိလံဣသတိလံမမယာသမိမမယာသမိအနုဂဟံကတ္တဝါအနုဂဟံကတ္တဝါသီလံဒိဋ္ဌသီလံဒိဋ္ဌဣဗန္တိဣဗန္တိတတိယံပိတတိယံပိအံဗန္တိအံဣတရဏီနတဟဣတရဏီနတဟဣသတိလံဣသတိလံအာ
သာသနာတော်နှစ်2562ကောဇာတက္ကရာ1362ပြာဒုလဝိဇောဆေယ2092ခုနှစ်ဇန်နဝါရီလ3ရက်ပုရုနေ့ညတနင်္သာရီတိုင်းဒေသကြီးကောတောင်းမြုတ်ပြီးတော့အေးစီရီတော်ရင်းပြင်းပြီးတော့အေးဓမ္မဗိမာန်တွင်ဆင်းခြင်းမှာပြုလုပ်အပ်သည်ကောတောင်းဒေသလုံးဆိုင်ရာဓမ္မပူဇာအထုဓမ္မသဖြင့်ခန္ဓာ၌စေရနာရှင်လူငယ်များနှင့်ကောတောင်းမျိုးသူမျိုးသားများဤအမတဓာနာဓမ္မဒါနာအဖြစ်ဖြင့်ဟောကြားအပ်သောမထေရမြတ်တို့ဤအမတ္တရာစကားများအပိုင်း140တရားဒေသနာတော် ယန္တာမထေမြတ်တည်းရဲ့အမတ်တရားစကားတွေကိုနာယူမှတ်သားပြီးတဲ့အခါမှာမိမိတို့အတွက်ဘဝသင်္ကန်းဆာကိုရအောင်ယူချမှာဖြစ်တယ်။ဇလန်းဆက်ွက်နာယူယုံမြတ်နဲ့ခြေနဲ့မနေပဲနဲ့ ဘဝနဲ့ပတ်သက်ပြီးတော့ဘယ်လိုစဉ်းစားလဲဘယ်လိုတွေးခေါ်တယ်မိမိတို့ဘဝကိုမတိန်ဆောင်းရအောင်ဘယ်လိုထိန်းကျောင်းသွားတယ်ဆိုတာကိုသိရှိနာလဲဖို့စ조사အထောက်အပံ့ဖြစ်တယ်။မြတ်စွာဘုရားရဲ့အဆုံးအမသာသနာတော်မှာတရားနဲ့ပညာလို့ဒီနှစ်ခုရှိတဲ့အထဲမှာ ယုံကြည်မှုနဲ့အသိဉာဏ်ဟာဘယ်ဟာပို့ပြီးအရေးပါတယ်လဲလို့ဆိုရင်ပညာကပို့ပြီးတော့အရေးပါတာဖြစ်တယ်။သို့တော့တရားကိုမရှိရဘူးလို့ဆိုလိုတာမဟုတ်ဘူး။ဘာသာတရားတော်တော်များများဟာယုံကြည်မှုကိုခြေခံကြတာဖြစ်တယ်။ယေရှုဘုရားရဲ့အဆုံးအမတရားတော်ကတော့ယုံကြည်မှုကိုခြေခံတာတဲ့ အမှန်ကန်သိရှိနားလည်မှုကိုခြေခံတာဖြစ်တယ်။ဒါကြောင့်ဘုရားဘာသာဝင်သူတော်စင်တို့အနေနဲ့ယုံကြည်မှုဆိုတာစိတ်ဝင်စားမှုဖြစ်စေယုံမြတ်တာပညာရှိသူတော်ကောင်းတွေနဲ့ပေါင်းသင်းစီမိဖို့သူတော်ကောင်းတရားကိုနာကြားမိဖို့ မနာကြားခင်ကယုံကြည်မှုဆိုတဲ့အခြေခံတရားလေးနဲ့သူတော်ကောင်းတဲ့ဆုံးစည်းတယ်သူတော်ကောင်းတရားကိုနားတယ်နားပြီးလို့ကျမ်းနာရတဲ့နောက်မှာစဉ်းစားဆင်ခြင်သုံးသပ်မှုဆိုတဲ့အသိပညာပို့ပြီးတော့အရေးပါတယ်တရားနဲ့ပညာဟာအဆုံးဖြတ်ပေးတာတော့ပညာကပဲအဆုံးဖြတ်ပေးတာဘာကြောင့်လဲလို့ဆိုရင် ယုံကြည်မှုတက်တဲ့ပညာမပါတဲ့ယုံကြည်မှုတက်တဲ့ဟာလမ်းလွဲသွားတတ်တယ်ပေါ့။Blind faith လို့ခေါ်တဲ့မြတ်ကန်းယုံကြည်မှုမျိုးဖြစ်ပုံစေတတ်တယ်။အဲ့ဒါဓမ္မလမ်းကြောင်းတိန်းဆောင်သွားတာဖြစ်တယ်။ဒါကြောင့်မို့ပရမတ္ထစက္ခုဆိုတဲ့ကျမ်းမှာဒီပြင်းစရာတော့ရဆုံးမထားတာရှိတယ်။တရားကိုပညာဆောင်မှလမ်းဖြောင့်သည် ယုံကြည်ချက်ကိုအသိပညာနဲ့ထိရမယ်လို့ဆိုလို့ယုံကြည်ချက်လွန်ကဲမသွားအောင်အသိပညာနဲ့ထိရတခါပညာကိုလည်းပဲပညာကိုတရားဆောင်မှလမ်းဖြောင့်သည်ဆိုတရားနဲ့ပညာဒီနှစ်ခုဟာညှိပေးရမယ်လို့သူတို့ဆိုလို့တယ်ပေါ့နော်သို့သောနောက်ဆုံးအစဉ်ရောက်တဲ့အခါမှာတရားဆိုတာတဲ့ပညာနဲ့သိသွားလို့ရှိရင်တော့ ဒီပညုတ္တရာသဗ္ဗေဓမ္မာလို့ဆိုတဲ့အတိုင်းအသိပညာကဥဆောင်သွားတာလေးပဲဖြစ်တယ်။ပညာမှာပဲလမ်းဆုံးတာဖြစ်တယ်။ပညာဟာအဆင့်မြင့်ဆုံး။ပညာမရောက်ခင်တော့တရားဆိုတာလိုအပ်ချက်လေးတစ်ခုအနေနဲ့ရှိတယ်။အစာပြေကျန်ကအရာမှာဆိုရင်ကိုယ်ရသော်ပြန်ကိုယ်တိုင်က
ဟောပြောဆုံးမတဲ့တရားတော်တွေထဲမှာစဉ်းစားကြည့်ဖို့ရတန်တရားကိုတန်တရားထဲမှာလဲစီတဲ့တရားတွေကိုဖော်ထုတ်တဲ့အခါအဝိဇ္ဇာပစ္ဆယသင်္ခါရလို့ဆိုမသိခြင်းဟာတန်တရားရဲ့အစပဲပရိစ္ဆေသဥပ္ပမအဝိဇ္ဇာပစ္ဆယသင်္ခါရမသိခြင်းဘာမသိတာတုံးလို့ဆိုရင်အမှန်တရားကိုမသိတာအဲ့ဒီအမှန်တရားကိုမသိခြင်းကစပြီးတော့တန်တရားကိုဆင်းရဲတဲ့မှာဆင်းရဲဒုက္ခတွေမျိုးစုံနဲ့ကြုံတွေ့ပြီးလွတ်လန်းရှာမတွေ့နိုင်မသိလို့ပဲဖြစ်တယ်ဒါဖြင့်တန်တရားထွက်ဖို့ကြတဲ့အခါကျတိခြင်းနဲ့စတင်တာပဲမဂ္ဂင်၈ပါးจิตတရားကိုဟောတဲ့အခါမှာမြတ်စွာဘုရားသီလသမာဓိပညာတို့ချင်းစင်အဖြစ်ရှိတော်လဲသီလကိုအစအဆုံးမဟောပဲနဲ့ပညာကိုရှိဦးစွာဟောတာဒါအဓိပ္ပာယ်ရှိတယ်နော်မဂ္ဂင်၈ပါးကြတော့တမ္မာဒိဋ္ဌိလို့ဆိုရဲပညာကိုရှေ့ဆုံးအပ်ထား right understanding ဆိုအမှန်သိမှု right understanding ဆိုတာဘာလို့အမှန်တရားကိုသိမြင်ခြင်းပဲဖြစ်တယ်အဝိဇ္ဇာကအမှန်တရားကိုမသိခြင်းတမ္မာဒိဋ္ဌိကအမှန်တရားကိုသိခြင်းလို့ဆိုရဲဒီသိခြင်းနဲ့မသိခြင်းခွေးရတဲ့တန်တရားကိုဆင်းရဲကရုံးမထွက်နိုင်တာမသိခြင်းကြောင့်ဖြစ်တယ်။သိခြင်းဆိုတဲ့တမ္မာဒိဋ္ဌိဥဆောင်လိုက်ပြီးဆိုရင်တန်တရားကလွတ်သွားနိုင်တယ်။ဆင်းရဲဒုက္ခတွေကလွန်မြောက်သွားနိုင်။တန်တရားလို့ဆိုတာဆင်းရဲဒုက္ခတွေရဲ့နေပေတစ်ခုသာဖြစ်တယ်။ဆက်လက်ဖြစ်ပေါ်နေခြင်းအပြင်ဆင်းရဲဒုက္ခတွေမျိုးစုံတွေ့ရမှာဖြစ်တယ်။အဲ့ဒီဆင်းရဲဒုက္ခတွေကလွတ်မြောက်ဖို့ကြတော့အမှန်သိခြင်းနဲ့စတင်ရမှာဖြစ်တယ်။ဒါကြောင့်မဂ္ဂင်၈ပါးဟောတဲ့အခါမှာအမှန်မြင်ခြင်းအမှန်သိခြင်းနဲ့အမှန်တွေ့တော့တတ်ခြင်းအဲ့ဒီနှစ်ခုပညာမဂ္ဂင်ကစပြီးတော့ဟောတယ်။အမှန်သိအမှန်စဉ်းစားမှပြောဆိုတဲ့အခါမှာလည်းမဂ္ဂင်ရဲ့စကားကိုပြောမှာဖြစ်တယ်။မင်္ဂန်နဲ့စကားပြောတဲ့ပုဂ္ဂိုလ်မှာမင်္ဂန်နဲ့အလုတ်ကိုလည်းလုံနိုင်တာဖြစ်အသက်မွေးဝမ်းကြောင်းဟာအပြောနဲ့အလုတ်နဲ့အသက်မွေးတာဖြစ်တော့ကြောင်းမင်္ဂန်နဲ့အသက်မွေးမှုရမှာဖြစ်တယ်အေးတန်တရာဟုတ်ကလွတ်ဖို့ကြိုးစားပြီဆိုတဲ့အခါကျတော့ဘာတွေကိုကြိုးစားရမှာလဲလို့ဆိုသမ္မဝါယမလို့ဆိုရဲမင်္ဂန်ကြိုးစားမှုမသိမှုကိုဖယ်ရှားဖို့ကြိုးစားတာလည်းဖြစ်တယ်မသိတာကိုသိအောင်ကြိုးစားမသိမှုကိုဖြစ်ပေါ်စေတတ်တဲ့အဝိဇ္ဇာကိုဖယ်ရှားဖို့ကြိုးစားတယ်သိတဲ့အသိဉာဏ်တိုးတက်လာအောင်ကြိုးစားတာဖြစ်တယ်မသိသည့်အတွက်ကြောင့်တွေ့တာတဲ့တဏှာကိုမဖြစ်အောင်ဆောင်စည်းဖို့ကြိုးစားတာဖြစ်တယ်ဖြစ်ပေါ်လာလို့ရှိရင်ဖယ်ရှားဖို့ကြိုးစားတာဖြစ်တယ်မဖြစ်သေးတဲ့တဏှာကိုဖယ်ရှားနိုင်တဲ့စွန့်ရည်တတိရှိတဲ့တရားတွေဖြစ်အောင်ကြိုးစားရဲဖြစ်လာလို့ရှိရင်စွန့်ရည်တတိပြည့်အောင်ကြိုးစားရဲဆိုရက်သံဘပတံလုံးလသံဝရပဟာနာအနုရခဏဘာဝနာလို့ဆိုရက်ကျုပ်ပန်းအထုံးမှု၄ရက်ကိုသမဝါယမလို့ခေါ်တာအဲ့ဒီသမဝါယမလို့ခေါ်တဲ့ကျုပ်ပန်းအထုံးမှု right effort ရှိလာပြီဆိုရင်မလုပ်ရ right mindfulness အရေးကြီးတယ်။ဒါကြောင့်လို့ဆိုရင်ကိုလုပ်တဲ့အလုပ်ဟာအာယုစိုက်ပြီးလုပ်ဖို့လိုအပ်တယ်။မလုပ်လို့အာယုမစိုက်ဘူးဆိုလို့ရှိရင်ကျုပ်ကအထုပ်မှုတွေကလမ်းချော့သွားတယ်။ဒါကြောင့်မို့အာယုစုစိုက်မှုဆို mindfulness ကအရေးကြီးတယ်လို့သူပြောတာနော်။အဲ့ဒီ mindfulness ဆိုရင်အာယုစိုက်မှုသမ္မာတ္တိအဲ့ဒီအာယုံစိုက်နေတဲ့အခါမှာစိတ်တည်ငြိမ်မှုဟာလေပို့ပြီးတော့ထိရောက်တာဖြစ်တော့ကြောင့်သမာဓိဆိုတော့မဂ္ဂင်၈ပါးအချိုးချပေါင်းဆက်ထားတဲ့အမြင်စွမ်းအားကိုဖြစ်ပွားစေတတ်တဲ့အကျင့်တရားသာလည်းဖြစ်တယ်ဗောမသိခြင်းဆိုတာတွေကိုပယ်ရှားဖို့မသိခြင်းကစလိုက်လို့ရှိရင်လည်း
Mati chen yang dweta chen, dweta chen yang swamay chen, swamay chen yang amari pyulu chen surari ya sadaita. Eti la vi suray khajaro, to amari chulu huiri, shobhata vi, man la nyamo hu yao nara vi chit. Tajamu, purapata huyen turo se ni ne, la nyamo yao nara ekhava. Sewenci muda rade ada, adibnya nyaku usah bela re, lu terus sore. Tiada mana betul la re kamu. Sewenci muda senggu londoan, sebab sendari bodoh aku, megon dekuk mir, jangan dega. Adui mabare, adui me. Saisura, Shemya, Lekhama, the last, Vigo Mubo, Tavoma. A dream met Saisura, Shemya, Lekhama, the last. Shemya, Yonji, the last of me. I imagine that you would have here. May you mood it. A dream met Saisira, so I do my own mood. May you mood of your ha. Tuhan yang cium sura senggol londa bi tu kurang tiri adibnya dalu mayong urup yor. Di ni amanu tu yang nama aku tu tiri terus solur apsia. Eri megom niuwe di kana nada budaga seda tu jago meiramu. Atui me seisura si dala lekhan dala yang cium dala lu yang cium ure. Yongji Ram Haubhura Tukurang Tira Halu Trupshira. Ero Tira Esura Yongji Mu Sengu Lona. Tu Miya Pyo Yongne Yongji Yara Goma. Diniyama Tata Halu Pyora. Kukurang Tira Yin. Yongji Zaya Suram Haudo. Umame Kodauma Nire Pukutiyao. Kodauma Ni Kodauma Chibi. Desyale Kodauma Nire Pukuha. Kodong Pagwanchenga Chonni Chao Thaiten Rao Ti. Ero Kodong Nama Chonni Shire Sura Min Yongji Dala Lu Me Lu Si. Ngākūrāng Ti Ni Rāve, Ngākūrāng Chenjeng Duan Rāve, Yongji Rāma Houdo. Ti Rā Pshetta. Eta Vomiyuwe. Ti Rā Ne Yongji Rā. Yongji Rā Sura Tumya Pyaura Gu Lekha Rā Ne Thamiyo Sulu De Pho. Tira jaro kurang tira, yang ciri sen mencoba hari itu. Ini biasa biasa, tanda naro mah, yang cium sen mencoba biro tipenya tak mudah dah macam tu. Tuh, biasa biasa, terdahye di bengku punya kama, terasura balai, yang cidu sura balai, megon tu biro pilih kama. Tadi hati tetangga dada bodi, nyasabnya adi nyangu, siung cira gu tadhalu korai lu nyasabnya apa? Nyasabnya adi nyangu siung cici nyang, nyasabnya semua dia lori gu lekam hidup setor. Ajaun langsung, dilu adi nyang si le pugu korai dia ha, amaya masih gu, tu gu siung cire, upa mame. Luriha di sebenarnya tujuan ne tamaro si tuabi tu ma pshiponi de kanzani ada yoga wirnau tuabi ro piara piara ya kajaro tamaro ga sesebi de kam taba yoga bajang pshite sura piore pesisa yang piote sura tu sin. Ini lu biarlah dia kama. Yoga siang ada kan tu. Baca orang lekan arus tu. Tomorrow ye adi pinya u yang cino dah siap tu. Elu lekan tu ada kama. Tu biar siu tau. Dah tenjara ni ubah mata ku biar. Tu ku yang cidi dua jam. Tu biar siha. Siila. Syoga biar tersila, kubdi uli, biar posa zaman mesti. Mesti bi menu tu yang jiran ini jatuh.
Aduh, tahu lu yang apa jauh deh kajar hati saya punya dah dorabeh pelarai, no? Romnya sobi aye semua dia orang ini betul lah, kahmane? Eri tu boleh time itu. Piaya di nyangu yunci de, yunci di dua jam. Nasabnya orang lekan, lekan di dua jam. Nasabnya ga, siangnya me surang u siang ni, lusongnya me surang u lusong ni. Eri nak ku tuara macam tu. Eh, pura pada wen tu rasa ni. Kuwa tipe. Tidhi chaja nalai dhubo pokchen lo sure. Manga ne mien right understand ne ha. Ashi echi so mehre lo. Eri e mien ma mashi de che ma. Paapse le. Lo ten na ne ma lo ten na. Di na khu ma di cha mo. Kwe kwe bia bia ma di wo. Ma di di dwe jao. Ma lo ten na re lo de. Lo ten na re go. Malu pun ni, eri nak kuha, tuhni do, cobaer. Lakukan duri ada biasa lah, mana duri ada doha ya biasa, apa biasa. Hati luha malu deh nari luha aku doha ya mabor. Alu biasa tu biasa, no? Malu deh nalo lu luha doha ya tak? Mami nausu malu duri aku. Di dua hari saya nama, di luar mereka hari Sarah, oh, saya beli, piting, piting, beli siapa? Malu deh nalu dah, oh, kaya mama, sura, lah deh nalu. Malu deh nalu lu, bi, yau terlu be, ah, malu deh nalu, malu pen ni yang lebe, tu ni tu, bi kuya. Era aku balik sabi mama, beli orang so. Akadaba kerana wia, akadaba kerana bidono iwan. Melautin aku lautnya ha, bibit dulu. Lautin aku melautin ni je hal eh, bibit. Laga luri ha. Lautin aku melautu jauh soyu dora di le, ni aji. Erah tu dri thabo luade. Soluraga. Shaunyin takura ne ma bibu, lo shaunyin takura paaya me, lo shura. Yasabhyaya diyaro ma, shaunyama ne shaunyama nakudware. Shaunyama ga magamu agutu, tomo malodena shaunyama, lo shaunyama lodena loa, ti naku. Eri naku, bibi so ma, kaunyo chana yanayana. Shaunno shaunma ye lodena malofu. Tanya awak apa melonan? Soal tu, lu dia apa? Tu dah tak cuma show ni tu orang kuyup, show no show. Tu tu lu tin lu thay de. Tiada macam janji ko atau ceh. Tu di lai tamu senja senyinya, kosiku di lai ni. Luan thong bijin sura, lu tin lu thay de. Suatu panari pada ngasau muda, jenah diari, midari, tubang, lucin samsi. Sauno saune, lo dina umlo fusoi, tuh taniare atulum ya, taniare atulum ya. Tilaane sauno saunai de, lo dina lo thai de, pahona diari umlo fusoi, taniare agam chunai. Otilah ini ni cina ni me, bawa nasuram lalu, tapi dah bawa nawi pada nawi bawa nasure cincin lalu nawi lalu, bawa nasurah, tadi itu penyaru tamadi itu, tu dek lau, lu sahnye me pilih, tanya mu bawa naya dewega, pilih cincin ni tu pasi cincin, hari itu pilih lalu, kau yang ni mah tadi ni. Pisi le, jenis mata mari di pisi le, jenis mata penyari pisi. Eri lo, tadi mari penyari sura, ini cengang niu, macam pisi ini pisang lo de, pisi ini tu de pamiang lah, ini pisang jual atau de.
အဲ့ဒါမလုပ်ဖဲနဲ့တန်တရားဟုတ်ကလွတ်တယ်ဆိုတာမရှိနိုင်နော်အဲ့တော့လုတ်တင်နာနဲ့မလုတ်တင်နာတစ်ခုရှိရထဲမယ်မလုတ်တင်နာကိုရှောင်ခြင်းလုတ်တင်နာကိုလှုပ်ခြင်းဒီနှစ်ခုပေါင်းစပ်နေဖို့လိုအပ်တယ်လို့ဆိုအဲ့ဒီနှစ်ခုပေါင်းစပ်ထားမှကောင်းမြတ်တဲ့ရလတ်တစ်ခုကိုဖြစ်ပေါ်စေမှာဖြစ်တယ်။ नो ဆိုတချမ်းပဲဖြစ်ဒီလိုဆိုလိုတာပေါ့နော်။အဲ့တော့မြတ်စွာဘုရားရဲ့ဆုံးမသာသနာတော်မှာအသိပညာဟာအလုံးကိုရေးကြည့်လို့ဘုံကကျင်လည်တဲ့အခါမှာလောတင်နာနဲ့မလောတင်နာကိုသိခြင်းဆိုတဲ့အသိပညာနဲ့တန်တရားထဲမှာခရီးသွားမယ်ဆိုရင်တမေယာခီးသွားရင်အမှားလုံမိတာတွေမရှိတော့။များသောအားဖြင့်တမေယာခီးသွားပြီးအမှားလုံခဲ့တဲ့ပုဂ္ဂိုလ်တွေကဒုက္ခရောက်ကြတယ်။အမှားလုံတာအမှန်မသိခြင်းကြောင့်လုံခြင်းပဲဖြစ်တယ်။လုံတဲ့နာနဲ့မလုံတဲ့နာမသိခြင်းဟာအမှားလုံခြင်းရဲ့အကြောင်းဆိုလိုတာကအသိပညာနေပါခြင်းသည်အမှားလုံမိခြင်းရဲ့အဓိကအကြောင်းဖြစ်တယ်ပရိစ္ဆေသဘုပ္ပတ်ဆိုတာအဲ့ဒါကိုရှင်းထားတာနော်ပရိစ္ဆေသဘုပ္ပတ်ကိုအရာစကားနဲ့ရှင်းရှင်းလေးနားလည်အောင်နားထောင်ကြည့်တန်တရာခရီးမှာလုံတဲ့နာနဲ့မလုံတဲ့နာမသိဘူးမသိတာအဝိဇ္ဇာမသိသည့်အတွက်ကြောင့်လုံမိလုံရလုံတယ်အမှားလည်းလုံတယ်အမှန်လည်းလုံတယ်အဝိဇ္ဇာပစ္စယသင်္ခါရဟောကုသိုလ်တို့လို့တယ်အမှန်မသိခြင်းအဝိဇ္ဇာအမှန်မသိလို့လုံးမိလို့ရလို့တယ်သင်္ခါရအဝိဇ္ဇာကကိလေသာသင်္ခါရကကံကံနဲ့ကိလေသာနှစ်ခုပေါင်းစပ်ပြီးတော့ထုတ်လိုက်တာကဘဝရဲ့အစဝိညာဉ်ပဲဒီလိုဆိုလို့တန်တရားရှိတဲ့ဘဝတွေကိုရည်ညွှန်းလိုက်တာယုတ်ကြည်ရှိတဲ့ဘဝလည်းပဲဖြစ်တာเอ๊ะငါရပိစရာဝိညာဏအဲ့ဒီကနေပြီးသွားလိုက်တာနောက်ဆုံးဟာဘယ်ထိအောင်သွားရောဆိုအစိုးရနေရွယ်ဆုံးသွားနောက်ဆုံးမှာကေဝလတ္တဒုက္ခခန္ဓတ္တဒုက္ခတတ္တရလတ်တွေဟာဒုက္ခတတ္တဖြစ်ချမ်းသာဒုက္ခဆိုတာမရှိဘူးဒီနည်းနဲ့ဖြစ်လာမသိခြင်းကအစပဲဒါကြောင့်မလို့တော်ဝါရီရဲ့အစမသိခြင်းကတန်တရာအစမသိနိုင်ဘူးလို့ပြောတဲ့နေရာမှာဟိုတမားအဖြစ်ပြောကြည့်လို့ရှင်တော်ဝါရဲ့အစမသိခြင်းကလို့ပြောရင်မမှားတန်တရာရဲ့အစဟာလည်းမသိခြင်းကလို့ပြောလို့ရှင်မမှားပရိစ္ဆေသဘုပ္ပတ်ဆိုတဲ့ကြောင်းကျုပ်ဆက်တဲ့မသိတာကစတယ်လို့သူတို့ဆိုဒေသနာတော်မှာမသိတာကစပြီးတော့သို့တော့ပရိစ္ဆေသဘုပ္ပတ်မှာအဝိဇ္ဇာကိုရှိရန်တည်းပြီးဟောတာဖြစ်တော့လည်းပဲဆက်ဆိုတဲ့အတိုင်းပဲသူကလဲပတ်နေဇာတိစနာမရဏကနေအာသဝရေဖြစ်အာသဝရေဖြစ်တော့အဝိဇ္ဇာဖြစ်အဝိဇ္ဇာဖြစ်တော့သင်္ခါရဖြစ်နေတခါတစ်ပတ်လဲတော့ဗျာဒါကြောင့်မို့မတိချင်းနဲ့မတိချင်းကစပြီးတန်တရားကိုလဲစေပြီးတိချင်းကစပြီးတန်တရားကိုရက်ဆက်ရတံစီတယ်လို့တန်တရားလဲနေတဲ့အချိန်မှာအရေးကြီးဆုံးကလှုပ်တဲ့နာနဲ့မလှုပ်တဲ့နာသိဖို့သိအရေးကြီးဒါကြောင့်မို့တရားဝဲတွေကျင်းပပြီးရသော်ဘုရားရဲ့အဆုံးအမတရားတော်တွေကိုသိအောင်နာယူကြရတယ်မှတ်သားကြရတယ်လေ့လာကြရတယ်မေးမြန်းကြရတယ်ဒါပညာရခြင်းရဲ့အကြောင်းပညာဆိုတာဘယ်နည်းနဲ့ရနိုင်တော့လို့ဆိုလို့ရှိရင်ပညာရခြင်းရဲ့အကြောင်းတရား၄မျိုးဆိုပြီးမြတ်စွာဘုရားဟောထားတာရှိတယ်။အဲ့ဒါဘာလို့ဆိုရင်လူတော်လူကောင်းနဲ့တွေ့ဆုံခြင်းနဲ့ထိုလူတော်လူကောင်းရဲ့သူတော်ကောင်းတရားကိုနာယူမှတ်သားခြင်းဆိုလိုတာကတရားဓမ္မတည်သူနဲ့ဆုံစည်းခြင်းနဲ့တရားဓမ္မတည်သူထံမှတရားကိုနာယူခြင်းအဲ့ဒါနှစ်ခုပြီးတဲ့အခါကျတော့ယောနိသောမနတိကာရမမှန်ကန်ကန်နှလုံးသွင်းခြင်းနဲ့ဓမ္မနုဓမ္မပฏิပတ်တိမှန်ကန်တဲ့လမ်းကြောင်းအတိုင်းတရားကိုကျင့်ကြံကြိုးကိုအထုတ်ခြင်းအ
အဲ့ဒီလေးရဲ့ပေါင်းစပ်မှာအသိပညာဆိုတာဖြစ်တယ်ချုံးပြီးတော့ပြောမယ်ဆိုလို့ရှိရင်တော့ပရတောဂောတာလို့ဆိုတဲ့မင်္ဂလာတရားဓမ္မကိုနာယူခြင်းယောနိသောမနတိကာရဆိုတဲ့မိမိရဲ့ခံယူချက်ကမင်္ဂလာခြင်းဆိုဒီနှစ်ခုပေါင်းစပ်မှာအနည်းဆုံးပညာဖြစ်တယ်မင်္ဂနဲ့အမြင်လို့ဆိုရဲတမဋ္ဌိဋ္ဌိဖြစ်ခြင်းအကြောင်းနှစ်ခုကဒါဟာပဲပရတောခောသောယောနိသောသမနတိကာရောအဲ့ဒါကြောင့်တရားဝဲခြင်းမှပြီးတရားနာရတဲ့ဆိုမင်္ဂနဲ့အမြင်ညားဖို့ပဲနာယူချတာဖြစ်တယ်အေးဒီမင်္ဂနဲ့အမြင်ဟာဘဝမှာတိုးတက်မြင်မလာဖို့ပရမအရေးကြီးမင်္ဂနဲ့အမြင်တစ်ခုမရှိဘူးဆိုရင်တန်တရာခီးသွားတဲ့အခါမှာအမားတွေလုံးမိပြီးတော့ဘဝဝကြွေးတွေပြန်ပြီးတော့ပေးဆက်နေရတဲ့အနေအထားမျိုးတွေဟာရဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်တွေတောင်မှမရှောင်နိုင်ဘူးတဲ့နော်ဒီကနေ့မထေရတို့ရဲ့အမတ်တရားစကားအပိုင်း140ခုဘယ်မထေရရဲ့အမတ်တရားစကားလဲလို့ဆိုတော့လာကုန်တကဗတ္တိယမထေရရဲ့အမှတ်တရစကားနာယူချာဗတ္တိယမထေလို့ဒီမထေရရဲ့အမှတ်တရစကားကိုနာယူမှတ်သားချဖို့လိုအပ်တယ်ပေါ့သူ့ရဲ့ဘဝအတွေ့အကြုံတွေကိုသူပြောဆိုခဲ့တာဖြစ်တယ်သို့တော့သူ့ဘဝဇာလန်းနဲ့ပတ်သက်ပြီးကြည့်ရဒီလာကုန်တကဗတ္တိယမထေဟာသောတိမျိုးသားတူဦးပဲချမ်းသာကြွယ်ဝတဲ့မျိုးရကမွေးဖွားလာတဲ့တထေသားတူဦးဖြစ်တယ်သို့တော်လဲသူဟာအရအမောင်းရုပ်ရည်ကလူစင်မမီတဲ့အနေအထားဖြစ်ပြီးအလွန်ကိုပူပူသေးသေးလေးဖြစ်နေတယ်သူများတွေလိုခန္ဓာကိုယ်ထွားကြိုင်မှုမရှိဘူးပူပူသေးသေးလေးဖြစ်ပြီးတော့လူတိုင်းကသူ့ကိုစကြင်တရားနောက်ရှင်စရာအရွယ်လေအယုတ်ကလေးလူသူဟာလူတကာရဲ့လေးစားမှုကိုခံရလောက်တဲ့ရုပ်ရည်ပက္ခရာမရှိဘူးအဲ့ဒီဘဝကိုရောက်တယ်သို့တော့ဒီပုဂ္ဂိုလ်ဟာအသိဉာဏ်ကအလွန်ထက်မြက်တယ်ရသော်ဗျာတရားတော်ကိုနာရတဲ့အခါမှာရှင်တဲ့ကတရားတရားဖြစ်ပြီးတော့သာသနာပေါ်ဝင်ပြီးတော့ယဟန်ပြုတယ်။အဲ့လိုယဟန်ပြုလိုက်တဲ့အခါမှာသူဟာပါရမီရှိတဲ့ပုဂ္ဂိုလ်ဖြစ်လို့အသိဉာဏ်ထက်သန်တဲ့ပုဂ္ဂိုလ်ဖြစ်လို့ဝိပဿနာတရားချင့်စဉ်ကိုချင့်ချင်ကြိုးကိုအားထုတ်ရင်းနဲ့သူဟာယဟန်နာပုဂ္ဂိုလ်ဖြစ်သွားယဟန်နာပုဂ္ဂိုလ်ဆိုတဲ့နေရာမှာတမန်ယဟန္တာပုဂ္ဂိုလ်မျိုးမဟုတ်ဘူးပဋိသင်္ဗိရပတ္တတကောဘိညာဉ်နဲ့ပြည့်စုံတဲ့ယဟန္တာပုဂ္ဂိုလ်ပြီးတော့သူ့ရဲ့ထူးခြားချက်ကဘာလို့ဆိုသူ့အတန်ဟာအလုံးကိုချီးမြှူးစရာကောင်းတဲ့အတန်ကောင်းတဲ့ပုဂ္ဂိုလ်ဖြစ်တယ်တရားအဟောပြောလဲအလွန်ကောင်းတယ်လူကိုတော့မကြည့်နဲ့လူကိုကြည့်လိုက်လို့ရှိရင်ကလေးပေါက်စားလေးလိုပဲနော်ကလေးပေါက်စားလေးလေးစားလောက်တဲ့ပုံသဏ္ဍာန်မရှိဘူးစစရာနောက်စရာပုံစံလေးဖြစ်နေသို့တော်သူ့ရဲ့အကြီးချင်းဟာအလုံးမြင့်မားတယ်ရုပ်အစင်းနဲ့အကြီးချင်းဟာအလုံးကိုကွာလန်းလွန်းနေဘာကြောင့်ဒီလိုဖြစ်ရသလဲသူဟာတန်တရာခီးသွားတဲ့အချိန်မှာအမှားလုပ်ခဲ့တာတစ်ခုကြောင့်ဖြစ်တယ်ဒါကြောင့်မို့အဲ့ဒီဗရိယမထေကိုရှေ့ကနာမည်လေးတလုံးတိုးထားတယ်လက်ကုံတကလက်ကုံတကဗတ္တိယအလို့ခေါ်တယ်လက်ကုံတကဆိုတာပူပူကွာကွာသေးသေးလေးနော်အရာမောင်းကအလုံးကိုသေးကွေးတယ်ဆိုရပုံစံဒီနာမည်နဲ့သူ့ကိုအလုံးပူလို့သူ့ကိုလက်ကုံတကဗတ္တိယလို့ဒီလိုခေါ်တာသူဘာကြောင့်ပူတာတော့လို့ဆိုတော့စာပေကျမ်းဂန်ထဲမှာတော့သူပူခြင်းရဲ့အကြောင်းကိုတော့ကသဘဗျာလက်ထက်မှာအများစုကဇေဒီကိုအကြီးကြီးတဲ့ခြင်းတယ်ကသဘဗျာပြိဋိဘံဆံသွားတဲ့အခါမှာဓာတ်တော်ကတဆူတည်းပဲကြံရစ်တယ်
အတိတ်ထန်လိုက်တဲ့မှာဖရာတွေရဲ့ဓာတ်တော်တွေဟာအစိမ့်စိမ့်မှမှဖြစ်တယ်။အတိတ်မထန်ဘူးဆိုလို့ရှိရင်ဓာတ်တော်ဟာတဆူတယ်ပဲဖြစ်တယ်။ဂေါရမမြတ်စွာဘုရားဓာတ်တော်တွေထိတ်ထန်သည့်အတွက်ကြောင့်သုံးမျိုးသုံးစားခွဲပြီးတော့အစိမ့်စိမ့်ဖြစ်တယ်။ကတ္တဝမြတ်စွာဘုရားကအဲ့ဒီလိုအတိတ်ထန်ခဲ့တာမဟုတ်သည့်အတွက်ကြောင့်ဓာတ်တော်ဟာတဆူတယ်ပဲဖြစ်တယ်။အဲ့ဒီဓာတ်တော်တဆူတဲ့ကိုဒီနန္ဒရမဆိုတဲ့သစ္စာပြရားသရေ300အကြောင်းလိုက်ကြည့်တယ်မှာစီရီကြီးတဆူတဲကိုဆွေးနေကြတဲ့အခါမှာဇန်တဲ့ပုဂ္ဂိုလ်တွေက9ယူဇနာလောက်မြင့်တဲ့စီရီကြီးကိုတီးချင်ကြတယ်သူကဩဇာအာဏာရှိတဲ့ပုဂ္ဂိုလ်ဆိုတော့9ယူဇနာကြီးတီးလို့ထိရသိရခက်မယ်short ခိုင်းနေတော့လူတွေက6ယူဇနာဆိုလဲသူက short ခိုင်းနေထပ် short 9ယူဇနာကနေနောက်ဆုံးမှာတကောင်လောက်ထီအောင်ရောက်တော့သူကဖရာရဲ့စီရီရဲ့အရတ်တော်ကို short ချလိုက်တယ်အဲ့ဒီလို short ချခဲ့တဲ့ဒီအတိုင်းဒါကတ္တမလုံးသင့်တဲ့မြတ်စွာဘုရားရဲ့စေတီတော်ကိုအတိုင်းတာကသလုံးသည့်အတွက်ကြောင့်ဒါဒီလိုဆိုရင်လည်းသူကစေရဏဇိုးနဲ့လုပ်ခဲ့တာလည်းဖြစ်ကောင်းဖြစ်ရိုးရိုးတွေးပြီးတော့လုပ်တာမျိုးမဟုတ်ပဲနဲ့အများဆန္ဒကိုဆန့်ကျင်ပြီးတော့ဖျားစေတီတော်ကိုအရမောင်းညံတော်ကိုရှော့ချခဲ့တယ်အဲ့ဒါကြောင့်သူကအရပို့သွားတယ်လို့ဒီလိုဆိုတယ်စပေးကြမ်းကနေအဲ့ဒီမှာဒါကြောင့်မလို့မြန်မာနိုင်ငံမှာဖျားတဲပြီဆိုလို့ရှိရင်မူလစေဒီတဲ့2ပေ3ပေ2000 3000မြင့်ပြီးတော့တင်ကြတယ်ပုမှာကြောက်ကြလို့တူတယ်ကြအဲ့ဒီအစင်လာကိုကြည့်ပြီးတော့ပုမှာကြောက်တယ်နော်ပုမှာကြောက်လို့ဖျားစေဒီတဲပြီဆိုရင်ဘယ်တော့မှနှိပ်ပြီးတော့မတဲကြဘူးဥပမာ900ရေးစေဒီလေးတဲလိုက်လို့ရှိရင်1000ရေးလို့ဘာလို့ဖြစ်သွားလဲပုမှာကြောက်လို့သူတို့စေရနာဇိုးနဲ့လို့ရင်မှသာအကုသိုလ်ဖြစ်မယ်လို့ထင်ပါတယ်စေရနာဇိုးနဲ့မဟုတ်ဘဲနဲ့အကြောင်းတစ်ခုအကြောင်းလှုပ်တာအများဆန္ဒကိုဆန့်ကျင်ပြီးတော့တမင်ပြုအောင်လှုပ်တာမဟုတ်ဘူးဆိုလို့ရှိရင်ကတော့အကုသိုလ်ဖြစ်စရာအကြောင်းတော့မရှိဘူးပေါ့နော်တို့ဆိုဖျားထုတဲ့လူတွေသေးသေးလေးထုရင်နောက်မှသေးသေးလေးဖြစ်ရမယ်ဆိုတဲ့အဓိပ္ပာယ်ဖြစ်အဲ့ဒီလိုတော့မြတ်စွာဘုရားကိုယ်တိုင်ကိုယ်ကလည်းပဲတခါတလေမုံညင်းစီထဲမှာဈဉ္ညံသွားနိုင်လောက်အောင်သေးတဲ့ခန္ဓာကိုယ်ဖန်ဆင်းတာရှိတယ်။တခါတည်းဟန်ကျတော့စัจ java လာကိုလုံးအပြည့်အကြီးကြီးဖန်ဆင်းတာလည်းရှိတယ်။မြတ်စွာဘုရားရဲ့အစွမ်းတကူတော်ချောင်းရုပ်ပုံအကြီးလည်းဖန်ဆင်းတယ်။အသေးလည်းဖန်ဆင်းတယ်ဆိုတာလိုပဲစိတ်ထဲမှာလူတွေအားလည်းရုပ်ပွားတော်ထုလို့ကိုယ်ခဲ့တဲ့အခါမှာအသေးလည်းထုလို့ကိုယ်ခဲ့တာပဲ။အကြီးနဲ့ထုလို့ကိုယ်ွယ်တာအကြီးကြီးကိုတေချာသွားပြီးတော့ဆစ်ဖူးပြီးသေးအောင်လုပ်ပြင်တော့တမျိုးပေါ့နော်အဲ့ဒါလို့မဟုတ်ဘဲနဲ့စေရနာဇိုးနဲ့လောက်တာမဟုတ်ရင်တော့ပြည့်ဖြစ်စရာအကြောင်းမရှိဘူးလကုံကပတ္တိယမထေရအလောင်းဟာသူများတွေကမြင့်မြင့်တဲကျင်တာကိုသူများတွေရဲ့ဆန့်ကျင်စေရနာကိုဆန့်ကျင်ပြီးတော့သူဟာအသေးလုတ်ခိုင်းတာဟာဒါသူ့တဲ့အများဆန္ဒကိုဆန့်ကျင်နေဆိုတော့မြတ်စွာဘုရားကိုတမင်ပူအောင်ဆွဲချတဲ့ပုံစံမျိုးဖြစ်သွားလို့အကုသိုလ်ဖြစ်သွားတယ်လို့ဆိုရမှာဖြစ်တယ်။နောက်တစ်ခုကတော့သူ့ပူခြင်းရဲ့အကြောင်းကဒါတည်းမဟုတ်တော့သို့တော်စာပေကျမ်းကမှအဲ့ဒါကိုပဲအဓိကထားပြီးပြောတယ်စာပေကျမ်းက950ဇာတ်ထဲမှာကေလိတိလာဆိုတဲ့ဇာတ်ရှိတယ်သူကနောင်နောင်ပြောင်ပြောင်ကိုယ့်ရဲ့အသက်အရွယ်ကြီးတဲ့ပုံကိုယ်တွေကိုဒုက္ခပေးတဲ့အလုပ်ကိုလုပ်ခဲ့ဘူးလေလူတွေဟာရွှွှွှနောင်နောင်ပြောင်ပြောင်နောင်နောင်ကလုံတက်ကြတယ်လေပျော်တယ်ဆိုပြီးတော့လုံတာသူဟာအဲ့ဒီဘဝတော့ကမလုံးပဲဆိုသူကဗာရဏသီပြည်မှာပြမတတ်မင်းဖြစ်တယ်ပြမတတ်မင်းဖြစ်တဲ့အခါမရဏသီမျိုးတွေမှာရှိတဲ့အသက်အရွယ်ကြီးတဲ့ဖိုးကြီးဖွားကြီးတွေအသက်အရွယ်ကြီးပြီဆိုရင်သူကဒုက္ခပေးတယ်အဖိုးကြီးတွေ့ရင်လမ်းမှာ
ကရောင်းကြိုက်ခိုင်းပြီးတော့ကခိုင်းတာတွေပဲလှုပ်ခိုင်းတာညောပေါ့ဒါမျိုးတွေနော်ဒုတိယသိခါကြအောင်လှုပ်ခိုင်းတာအဖိုးကြီးဖွားကြီးဆိုလို့ရှိရင်သူကဟိုနဗန်းတက်ခိုင်းတယ်ဖောင်စင်ထိုးခိုင်းတယ်အဲ့ဒါလို့လူကြီးသူမတွေပေါ်မှာယုတိလေးစားမှုမရှိဘဲနဲ့ဦးမင်းတဲ့ပုံကိုယ်တွေကိုသူကဒုက္ခပေးတယ်တက်ရွယ်ကြီးလာပြီဆိုရင်သူ့ရဲ့ကစားစရာလို့ဖြစ်အဲ့လိုလုတ်ခဲ့တဲ့အခါမှာသူ့တိုင်းပြည်ကလူတွေဟာဘယင်ကအဲ့လိုကစားတတ်တော့မင်းမှုရန်တွေကလည်းပဲအသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်မတွေ့နဲ့တွေ့ရင်စားဖို့နောက်ဖို့ပြောင်းဖို့ဒါတွေလုံးကြလုံးတော့ဘာချင်းအကျင့်တရားပြက်သွားလဲလို့ဆိုရင်ဗုဒ္ဓပစာယနာဓမ္မလို့ခေါ်တယ်အသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်ယုတိလေးစားရမယ်ဆိုတဲ့ကိုကျင့်တရားပျက်စီးသွားအဲ့ဒီကိုချင်းတရားဟာဘလို့အရေးကြီးတယ်ဆိုတာစဉ်းစားကြည့်နော်တမန်အချင်းလူတွေကဒါကိုအမှုမဲ့မှတ်မဲ့နေပါဠိစာပေမှာမြတ်စွာဘုရားဟောထားတာရှိတယ်ရေဝုဒ္ဓမပ္ပစာယန္တိနရဓမ္မတကောဝိဒါလူတွေရဲ့ကိုချင်းတရားကိုကိုချင်းတရားအရာမှာလိမ္မာကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေဟာတဲ့အသက်အရွယ်ကြီးတဲ့ဝရဝုဒ္ဓိဂုံတိတ်ခါကြီးတဲ့ဂုဏဝုဒ္ဓိအဲ့ဒီလိုပုဂ္ဂိုလ်မျိုးတွေကိုယုတိလေးစားသမှုပြုကြတယ်ပြုရမယ်ဒါဟာကျင့်ဝတ်တစ်ခုပဲမယုတိဘူးဆိုလို့ရှိရင်ဒါအပြစ်ဖြစ်တယ်အဲ့ဒီလိုယုတိလေးစားမှုကိုပြုရင်မဖြစ်တော့ဆိုထိထေတ္တမေစပါတန်တာလက်ရှိဘဝမှာလည်းပဲလူတော်လူကောင်းအဖြစ်ချီးမွမ်းခံရမယ်တံပရာယေစတုတ်ကတိနောက်ဘဝရောက်တဲ့အခါမှာလည်းပဲကောင်းတဲ့ဒီဘုံရောက်တယ်လို့ဆိုအေးအသက်ရဲ့ကြီးပြီးတော့ခုနဝိဓိဝေယဝိဓိဆိုတဲ့ပုဂ္ဂိုလ်မျိုးတွေကိုမလေးမစားလှုပ်ချင်းကြောင့်ဘာဖြစ်လာလဲဆိုလို့ရှိရင်တည်တဲ့အခါမှာအပင်ငယ်ကြကုန်ကြတယ်လူတွေလေးစားမှုမပြည့်ဘူးဆိုပင်ငယ်ကြလူတွေကကိုယ့်ရဲ့အသက်ကြီးတဲ့ပုဂ္ဂိုလ်ကိုလေးစားတာဟာယဉ်ကျေးမှုတရက်အနေနဲ့သာမှတ်ယူကြတာဖြစ်တယ်မြတ်စွာဘုရားရဲ့အဆုံးအမတရားတော်ရကြတော့ကုသိုလ်ကောင်းမှုတစ်ခုအဖြစ်မှတ်ယူရမှာဖြစ်တယ်တမန်မဟုတ်ဘူးအပ္ပစာယနာဆိုတာဟာပုံညာကရိယာဝတ္ထု၁၀မျိုးထဲမှာအတ္တတေခါကုံဝါကြီးတဲ့ပုဂ္ဂိုလ်တွေကိုယုံသိလေးစားမှုဟာကုသိုလ်ကောင်းမှုတစ်မျိုးပဲဒါကြောင့်တမန်ယဉ်ကျေးမှုတစ်ခုမဟုတ်ဘူးရှင်တဲ့နှလုံးထဲမှာရှိတင်ရှိလိုက်တဲ့တံမိုးထားရမယ့်ကုသိုလ်ကောင်းမှုတစ်ခုဆိုတာမှတ်ယူပြီးတော့အသေးအရွယ်ကြီးမားတဲ့ပုဂ္ဂိုလ်တွေကိုယုံသိလေးစားတယ်မြန်မာပြည်မှာတော့တကြီးပူဇော်ပွဲတို့ဘာလို့လုပ်ပြီးတော့ယုံသိလေးစားသမှုပြုကြတယ်အဲ့လိုပြုသလိုပဲအခြားအချိန်တွေမှာလည်းပဲအသေးအရွယ်ကြီးတဲ့ပုဂ္ဂိုလ်တွေကိုယုံသိလေးစားမှုကပြုသင့်တယ်ပြုမှကောင်းရသူဒီဘုံရောက်နိုင်တယ်မယုံမသိလို့ရင်ပင်ငယ်ရောက်နိုင်တယ်ဆိုတာမှတ်သားသင့်တယ်ပေါ့နော်အဲအဲ့ဒီမှာဗြမတ်ထတ္တဆိုတဲ့ဘုရင်ကအဖိုးအဖွားလူကြီးသူမတွေကိုနှိမ့်ဆက်လွန်အားကြီးတော့မိသားစုတွေကကိုယ့်ရဲ့အမေအိုးအဖေအိုးတွေကိုမြို့မှာမထားရဲဘူးဘုရင်ကြီးနဲ့ဝေးတဲ့တော်ရက်တွေပို့ထားတာဒီလိုလှုပ်ထားသူကပျောင်ပျောင်နောက်နောက်တွေလှုပ်လွန်အားကြီးတော့မိသားစုတွေကိုယ်တိတ်ကထိခဲ့ဒါကြောင့်မို့အဝေးပို့ထားအဲ့ဒါကိုတရားမင်းကသိတဲ့အခါကျတော့ဒီဘယင်ကိုဆုံးမဖို့အတွက်ဒီလှဲအိုလှဲစုပ်ကြီးပေါ်မှာရက်တဲ့ရေတင်ပြီးတော့လှဲသမားရောင်ဆောင်ပြီးတော့မောင်းလာတယ်ဘယင်ကြီးကဆင်စီးပြီးတော့မြို့တော်ကိုလှဲ့တဲ့အခါမှာအဲ့ဒီအဖိုးကြီးကလှဲမောင်းလာတယ်လှဲမောင်းတဲ့အဖိုးကြီးကလည်းအသက်ကကြီးတယ်နှွားတွေကလည်းရန်ကြီးရန်နုံနဲ့အိုမင်းနေတဲ့နွားတွေကတာလဲကလည်းအဆုတ်ကြီးအဲ့ဒါလိုလာတော့သူကမှငကိုတဲ့အိုအမင်းဆိုလို့ရှင်ဒီပြင်းကြီးကစကြင်နောက်ချင်တော့စကြင်နောက်ချင်တော့အဖိုးအိုကြီးမောင်းလာတာမြင်တော့ဟဲ့ဒီလဲကိုရခိုင်းရခိုင်းဖဲခိုင်းဖဲခိုင်းလို့ပြောနောက်ကသူ့နောက်ကလိုက်လာတဲ့ဘိုးဘာတွေကဘယ်မလဲလဲမမြင်ရဘူးသူတယောက်ပဲမြင်တာ
ူလာတဲ့လမ်းတဲ့အဲ့ဒီလှဲကြီးကမောင်းလာမောင်းလာပြီးအနန္တရောက်တဲ့အခါကျလှဲကြီးကကြီးပြီးတော့ဆင်မော်ကနေကြော်ပြီးဘရင်အပေါ်လဲရောက်ရောရက်တဲ့ဦးကြီးကိုရိုက်ခွဲလိုက်တာဝေါ်နဲ့ဆိုပြီးသူ့ပေါ်မှာရေတွေချကုန်နောက်တစ်ခါအပြန်တစ်ခါတွေ့ပြန်အပြန်တစ်ခါတွေ့ပြန်တော့ခါလဲအဲ့လိုပဲဆင်မော်လှဲကြီးကကြော်ပြီးတော့ရက်တဲ့ရေတွေရိုက်ခွဲလိုက်တယ်ဘရင်ကြီးဟာအဲ့ဒီလိုဘေးကလူတွေကလည်းမမြင်ရသူတယောက်ထဲမြင်ပြီးသူတယောက်ထဲဒုက္ခခံခန္ဓာကိုယ်မှာလည်းရှူဆွဲပြီးအဲ့ဒီလိုရောက်တဲ့အချိန်မှာတရားမင်းကကိုရင်ပြပြီးသူ့ကိုဆုံးမဒါမျိုးမလုပ်ဖို့တဲရွယ်ကြီးတဲ့ပုဂ္ဂိုလ်တွေကိုယူသိလေးစားမယ်လို့ဆိုတော့ဆုံးမလိုက်အဲ့ဒီဇာလန်းထဲမှာပြမထဘယင်အဖြစ်တန်တရားခရီးထဲမှာလူအိုလူမင်းတွေကိုဒုက္ခပေးခဲ့တဲ့ဘယင်ဟာအခုပြောတဲ့ဗတ္တိယရဲ့အလောင်းပဲဖြစ်ခဲ့တယ်အဲ့တော့အဲ့ဒါကြောင့်လည်းသူပူတာလည်းဖြစ်နိုင်တယ်နော်ပူပြီးဆိုလို့ရှိရင်လူတွေဟာကိုယ်ကာယခံညာမှုမရှိသည့်အတွက်ကြောင့်ဟိုစကြင်နောက်ချင်စရာဖြစ်တာအသက်ကတော့ကြီးတယ်သို့တော့ကလေးလေးလူဖြစ်နေစကြရဲနောက်ကြရဲပြောင်းတယ်ကိုလုံးတဲ့အပြစ်တွေကိုကိုခံရတယ်ဆိုတဲ့အထိပ္ပယ်ကိုဖော်ပြတာနော်ဒါဟာအသိပညာကျွယ်ဝတဲ့ယဟနာပုဂ္ဂိုလ်ကြီးဖြစ်မဲ့ဒီရှင်ဗတ္တိယဟာအတိတ်ကအမားလုပ်ခဲ့တဲ့အမားလုပ်ခဲ့သည့်အတွက်ကြောင့်ပြောင်ပြောင်နှောင်းနှောင်းအစခံရတယ်။ရသော်ဗျာစီသရင်ကျုပ်ကာလမှာယဟန်တော်တွေကလာလေးရှိကြတယ်။အဲ့ဒီမှာရှင်ဗတ္တိယကရသော်ဗျာရဲ့မဟာသာဝက80ထဲမှာတပါးပါဝင်ဖြစ်ုံမြမကတရားဟောနာမည်ကြီးအတန်ကောင်းဒီလိုအဝေးမှာသရင်နာမည်ကြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်။သို့တော်ရသော်ဗျာစီလာတဲ့ကိုတော်တွေကဇေရွန်ကျောင်းပေါ်မှာရှင်ဗတ္တိယနဲ့ဆုံတဲ့အခါကျတော့ရှင်ဗတ္တိယမှမသိကြဘူး။ကိုရင်လေးလိုအောင်မေ့ကြ။ကိုရင်လေးလိုအောင်မေ့ကြတဲ့အခါကျတော့ခေါင်းပုတ်နှစ်ရွက်ဆွဲနှကောင်းလိန်နဲ့လှုပ်သွားကြ။နော်။ဘယ်နဲ့လဲကိုရင်လေးပြောရလား။ခေါင်းပုတ်ပြီးတော့နှစ်ရွက်ဆွဲပြီးတော့စသွားကြ။အဲ့ဒါလို့စသွားပြီးတော့ဘုရားစီရောက်ဘုရားဗာဝှချပြီးတဲ့အခါကျတော့ယဟန်နေရာလျှောက်တယ်ရှင်ဘုရားတဲ့အရှင်ဗတ္တိယဆိုတာတရားဟောကောင်းအတန်ကောင်းတဲ့ရသော်ဘုရားရဲ့တပည့်တော်ကထဲမှာထင်ရှားတဲ့ပုဂ္ဂိုလ်တစ်ပါးရှိအဲ့ဒီမထေပြန်နဲ့တွေ့ကျင်ပါတယ်တပည့်တို့ဘယ်မှာတွေ့နိုင်တော့ဆိုမင်းတို့ဝင်းလာတော့ကတကားပေါက်မှာတွေ့ခဲ့တယ်မဟုတ်လားအဲ့ဒါသူပဲမင်းတို့ခေါင်းပုတ်နေရဲဆွဲနှကောင်းလိန်နဲ့လှုပ်လာခဲ့တဲ့ကိုတော့အဲ့ဒါရှင်ဗတ္တိယပဲလို့အဲ့ဒီလောက်ထီအောင်သူဟာကံကြမ္မာကအဲ့ဒီလိုတန်တရာခရီးသွားမှအမားလှုပ်လို့အဲ့ဒီလိုဒုက္ခရောက်ခဲ့တာအဲ့ဒီမထေမြတ်ရဲ့အမတ်တရားစကားကိုနိုင်မသားကြအောင်နော်သူဟာတရားဟောလဲအမတ္တမကောင်းတယ်ပြောဆိုလဲအမတ္တမကောင်းတယ်အတန်ကလည်းအမတ္တမကောင်းတယ်သို့တော့တခြားပုဂ္ဂိုလ်တွေနဲ့ရှင်းလိုက်လို့ရှင်သူဟာပုပ္ပူသေးသေးညံ့ညက်ကလေးဆိုတော့အမှန်တမ်းဒုက္ခရောက်တယ်နော်ဝါစင်နဲ့လိုက်လို့လည်းသူမဖြစ်ဘူးဒါကြောင့်မို့လို့အမြဲတမ်းသူကတပါးတဲ့နောက်ချန်နေရရှာနှုတ်ဝါစင်နဲ့လိုက်လို့ရှင်ဒီကိုရင်ကဘာလို့ဘုန်းကြီးတွေကြားတဲ့ဝင်ပြီးတော့ဥစဉ်တွေကြားတဲ့ဝင်လိုက်တယ်လို့ပြောအပ်ခိုင်းအောင်မှသူအဲ့ဒါလို့ကြောင့်မို့လို့တန်တရာခရီးသွားမှာအမလုတ်ခဲ့တဲ့ပုဂ္ဂိုလ်သူဖြစ်သို့တော့သူဟာအတိညာဉ်နဲ့အလွန်မြင့်မားတဲ့ထင်ရှားကြော့ကြတဲ့ယဟနာပုဂ္ဂိုလ်ကြီးပဲအဲ့ဒါနဲ့ပတ်သက်ပြီးတော့သူ့ရဲ့အမတ်တရားစကားလေးကိုနာယူကြည့်သူဘာပြောခဲ့သလဲဆိုတော့ပထမဆုံးမှာသူတရားထူးရခဲ့ပုံလေးကိုအရင်ပြောတယ်ပရိအမ္ဘာတကာရာမေဝနတန္တမိဗတ္တိယောသမ္မူလန္တနမဗုဒ္ဓတတ္ထဘဒောဝဇာယတိအမ္ဘာတကာရာမဆိုတဲ့ဥယျာဉ်ကြီးအတွင်မှာတောအုပ်ကြီးအတွင်မှာသူဟာယဟနာဖြစ်ခဲ့တာဖြစ်တယ်တဲ့
ူကသူပြောတာဗတ္တိယဟာအမရကရမလို့ဆိုတဲ့အလွန်လှပတဲ့တောအုပ်ကြီးထဲမှာတရားအထုတ်ရင်သူယ ahanan ဖြစ်လာခဲ့တယ်။ဘလို့နီးနဲ့ယ ahanan ဖြစ်တာတော့ဘလို့ယ ahanan ဖြစ်တာတော့ဆိုသူယ ahanan ဖြစ်ပုံလို့ပြောတာ။တမူလံတဏမဘုရှာတွေ့တာမှုဆိုတဲ့တဏကိုအမြစ်ပါမကြံပယ်နှုတ်ပြီးတော့သူယ ahanan ဖြစ်ခဲ့တာ။အဲ့တော့အဝိဇ္ဇာနဲ့တဏနှစ်ခုရှိတယ်။ဟုတ်တွေ့တာရာကတဏအမှန်မသိတာကအဝိဇ္ဇာပရိစ္ဆေသဘောမှာကြည့်မယ်ဆိုလို့ရှင်အဝိဇ္ဇာနဲ့တဏကိုဝမျက်ဆိုပြီးတော့ပြောတယ်လေအဲ့တော့တဏရဲ့အမျက်ကဘယ်သူရောဆိုအဝိဇ္ဇာအဲ့ဒီတဏကိုဖယ်တဲ့အခါမှာအမျက်ပါဆွဲနှုတ်လိုက်တယ်ဆိုအဝိဇ္ဇာပါဆွဲနှုတ်တယ်အဝိဇ္ဇာပါဖယ်ဖယ်ရှာပြတယ်အဝိဇ္ဇာနဲ့တဏဟာသူဟာပရိစ္ဆေသဘောပတ်မှာရှေ့ပိုင်းမှာဆိုရင်အဝိဇ္ဇာကဥဆောင်နေနောက်ပိုင်းမှာဆိုရင်တဏှာကဥဆောင်နေလို့ပြောတယ်လူတွေအနေနဲ့ချစ်ချစ်အဝိဇ္ဇာနဲ့တဏှာစဉ်းစားကြည့်ပေါ့ခဏိခေတ်မှာမကောင်းမှန်းသိရဲ့တန်းနဲ့မဟုတ်တာလုပ်တဲ့လူတွေမရှိဘူးလားရှိတယ်နော်မကောင်းမှန်းတော့သိတယ်ဆိုပါစို့အယတမတရားအယတမတယောက်ဘိန်းစားတယောက်မူရစေဝါဆွဲနေတဲ့ပုဂ္ဂိုလ်တယောက်မူရစေဝါရဲ့အပြစ်ကိုလည်းသိတယ်အိမ်ကလည်းဘယ်သူမှမကြည်ဘူးအယကလည်းသူ့ကိုဝိုင်းကျင်ထားတယ်မကောင်းမှန်းလည်းသိတယ်မကောင်းမှန်းလည်းသိရတဲ့နဲ့သူရှောင်လန်းဆိုမရှောင်အဲ့ဒီမကောင်းမှန်းသိနေသည့်အတွက်ကြောင့်သူဟာအဝိဇ္ဇာကြောင့်တောက်နေတာမဟုတ်ဘူးမကြောင်တော့တဏှာကြောင့်တော့နေတာเนาะမစွန့်နိုင်မဖယ်နိုင်တော့ဘူးကွန်ကြိုက်တဲ့လူကပါဇာတရားကိုမထုတ်တာလဲအဲ့ဒါပဲเนาะအဲ့ဒီမှာတဏှာကဥဆောင်နေတာအဝိဇ္ဇာကနောက်ကလိုက်တာအဲ့ဒါကြောင့်အဝိဇ္ဇာဥဆောင်နေတဏှာဥဆောင်နေလို့ခေါ်တယ်မကောင်းမှန်းသိရဲ့တန်းနဲ့မရှောင်နိုင်တော့ဘူးဆိုလို့ရှိရင်ကြိုက်လို့လို့နေတာဒီလိုဆိုလို့အေးမကောင်းမှန်းအစားကမသိသေးဘူးအပေါင်းအသင်းမှန်းလို့ကောင်းမလားလို့စမ်းကြည့်လိုက်တယ်တကယ်ချင်းအပေါင်းအသင်းတွေကြောင့်ဒါလေးမြည်ဒါလေးလှုပ်ချပါလားကွာဒီဆေးလေးရှူကြည့်လိုက်ရှူကြည့်ရင်အမတော်စိန်ကောင်းတဲ့နတ်သမီးတွေတွေ့ရတယ်နဲ့ဆိုပြီးပြောတဲ့အခါမှာလူငယ်တယောက်ဟာတကယ်ချင်းအပေါင်းအသင်းတွေကသွေးဆောင်လို့စမ်းကြည့်လိုက်တကယ်အပြစ်ကိုမသိသေးလို့စမ်းကြည့်လိုက်တဲ့အခါကျတော့မသိတာကအဝိဇ္ဇာ။ဟောကြိုက်တော့မကြိုက်သေးဘူး။မသိလို့လုံးလိုက်တယ်။အဲ့ဒါကြောင့်မသိလို့လုံးတယ်နော်။အေး drug addict ဖြစ်သွားပြီ။ဆေးဆွဲသွားပြီဆိုရင်တော့တည့်တန်နဲ့လုံးတာ။အဲ့ဒီကြိုက်ရင်တဏှာကဥဆောင်တယ်။အဲ့တော့ပထမအဝိဇ္ဇာကဥဆောင်နေနောက်ပိုင်းကျတော့တဏှာကဥဆောင်သွားတယ်။လူတွေမှလည်းပဲအဲ့ဒီတိုင်းပဲအဲ့တော့တွေးပါလိမ့်မယ်ဒီလူကတိရတဲ့နဲ့တချို့များဆိုအယက်သမားကအယက်ပါဇက်ထဲဝင်သွားပြီဆိုရင်ပြိတ်တွေရွတ်တာရှိသေးတယ်ပြေကြီးတွေရွတ်တယ်ဟောမသိလို့မဟုတ်ဘူးတိရတဲ့နဲ့လုံးနေတယ်ဆိုတဲ့အိဖက်ရှိနော်အဲ့တော့အယက်မူးပြီဆိုမှဘုရားရှိခိုးတဲ့လူကရှိသေးတယ်လေအဲ့တော့တခါတရံကြတော့အဝိဇ္ဇာတဏှာနေတိတဏှာအဝိဇ္ဇာနေတိဆိုပြီးနှစ်ခုရှိတယ်တချို့ကိစ္စတွေမှာအဝိဇ္ဇာကတဏှာကိုဥဆောင်သွားတယ်တချို့ကိစ္စတွေကတဏှာကအဝိဇ္ဇာကိုဥဆောင်သွားတယ်လို့နှစ်မျိုးမှတ်ထားဝိသုဒ္ဓိမေကျမ်းကြီးကိုဖွင့်ဆိုတဲ့မဟာတိကာလို့ခေါ်တယ်ဝိသုဒ္ဓိမေမဟာတိကာကျမ်းမှာဒီအကြောင်းကိုသေးသေးချာချာရေးထားဒီစကားလုံးလေးကသူ့ဆရာစကားလုံးပဲအဝိဇ္ဇာတဏှာနေတိအဝိဇ္ဇာကတဏှာကိုဥဆောင်သွားတယ်တဏှာအဝိဇ္ဇာနေတိတဏှာကအဝိဇ္ဇာကိုဥဆောင်သွားတယ်ဟောတလက်စီဥဆောင်ဒါကြောင့်မလို့ဒီနှစ်ခုကိုအဝိဇ္ဇာတဏှာဝတိနာဒွေမူလာနိမကောင်းတဲ့ဘက်မှာဥဆောင်တာသူတို့နှစ်ခုပဲလို့ပြောတယ်เนาะသူတို့နှစ်ခုပဲအဝိဇ္ဇာနဲ့တဏှာဒီနှစ်ခုကြောင့်ဖြစ်တယ်
เอที่ปกติตุ้มยำมาเลยเว้ยที่ตามูลันตันนามาโกชาอันนี้เนี่ยเนี่ยว่าตัวตันนาโกตุเพชรไปเลยเด้อสออเวจาเลยไม่ชิวตันนาเลยไม่ชิโรบุรุสุลุเบกอเวจาโอเลเพลัยบีตันนาโอเลเพลัยบีตัทพัทโววาสัยดีตุฮาดีแต่แกอาจารย์ปกุพี่ผมว่าธรรมะอันนี้เนี่ยคือชุ่มเย็นต้นนั้นไหนเนี่ยลูกตุยานับเชื่อผมเลยอบยาสักเอริลูดโดเรมาอเวสันเนตนาหูเพชรบียานับเชื่อตัวเรกครับตุยเปียวมวยมือกับธรรมะรดีลูกขอเรตยานเปียวมวยรำเพื่อเอริเชมาแต่ชาลูเรียบารีเนี่ยเปียวนี่จัดเลยเส้นอาชีพเปียวมวยชาบุเนี่ยมิวมิวเวรัมมันดีเกย์มุดเองเกย์ฮิวินาฮิปนาวิฮิสาอเหนสารุขมูลัตเมย์อโหพุทธะตาตาดนาฟิโดพุทธะตาตาดนีตุฮายะสวาเยสุมาริเนติเป็นเอามาเดียวที่ไทยเปียวนี่ละเลยมีเรื่องอะไรก็ดูเรื่องจีไรไม่สวยอดีอโมอโซอกาคนนี่เนี่ยเปียวนี่จ้าละตีลงนี่ตีจ้าเลยแต่เช่นนี้โซจ้าเลยกาจ้าเลยชีจ้าเลยอะไรเนี่ยเปียวตู้เปียวร้ายจ้าหรอแต่แกต้องเอาเทมายศพยาเย่ส่งมาเนี่ยเปียวไม่หนีเลยจันเนี่ยดูเรื่องนี่เนี่ยจีไรไม่สวยที่ตัวยี่เรียบาลาลูกเปลี่ยนเสียชีวิตรู้ว่าเราไม่ชีวิตเนี่ยเดี๋ยวเท่างดูจีไทยยิ่งตาตัวเดียวทั้งเดียวไม่กูเรียนเลยรู้เรียนเช่นยังมาบาลูกงดูจีไทยนี่เลยเดี๋ยวเท่าเปลี่ยนเสียชีวิตเอาไหมตัวเดียวทั้งเดียวไม่กูเรียนเลยสติชั่วมาโม่ปีนรกนี่เด็ดรู้เรียนเลยเปลี่ยนมาเว้ยที่รู้เรียนที่ทำมาบ้านนี่เปลี่ยนยากนี่อะไรกูภาษาจีนเขาไม่รู้เปียวนี่จ้าละแต่แกจีบอกว่ากูเปียวมียานี่ทำไมที่กาบยาคงยาเปียวมียาไอ้นั่นเองเอากันนี่ภาษาจีนเนี่ยโม่ภาษาจีนหาวิเปียวนี่จ้าเออเดียวเนี่ยเดียวหาดูจริงอะมันดูช้าอุปเอี๊ยได้จ้ะรัมมันเตเกมุเตเกหิวินาหิปนาวิหิสาเราก็ดูช่วยเราเลยดีมากก็ได้เนี่ยเปรียบไม่ปีรอนิจาเลยเห็นสารโรคมูลธรรมีระดับบูรณาตาตาน่าก็รู้ที่สิ่งยิ่งแต่เด็ดเป็นยังเอามาเนื้อสับยาเย่สมัยอุติสิบีรอน่าก็รู้เปรียบไม่นิราสุญญ์เนี่ยตอนนี้จะยังยิ่งเลยเราเปียงเลยต่อมือหาอะไรรู้สิตุยสันนาเลวทบพบยอรับอาราสุปุโดสิมีวรันทิสาเนื้อสับยากระตุกสุปิเมสุยเนาะเนื้อสับยากระเกยเมียตุกสุปิเมสุยโตสัพละเปิดทับมีวโรตุกุรังเลยอริสุโกยานายเมสุยเพื่อสู้กูตูดามเลยลูกสาวฉันกันนี่ดังตั้งแต่ลูกกัตตาในสังกายกัตตาที่เมื่อรันลูรีเออายุสั้นมัวกูขนาดลูกขอเลยกายกัตตาที่กำทันเนี่ยเปียวมุ้ยนิจาระกูไปลูไรลูไรหากายกัตตาที่เนี่ยเปียวมุ้ยในมาซีสุเรติสู้กูตูยูมาว่าเลยพระเจ้าโน้สุตุยานอภิเษกละราก้ากระดาษดีกรรมฐานของอัฐรูปเช่นตุยกรรมฐานเดียหาก้ากระดาษดีไปก้ากระดาษดีสุดีมาทะเลวันเล่เล่ก้ากระดาษดีไปทะเลวันเล่กูขนาดเนี้ยพัฒนาเนี้ยก้ากระดาษดีก้าหนุบัตนาดีไปแล้วเนี้ยลาดูเลยมายฟูเนสเลเจงามาขณะกูวิชิตูจินน้องสุชินเนาะและกุยเชสันยูโลชิน
she did a chicken, song a chicken. A wedding, I would be, but so would be a bit of watching, oh, quite kind, began quite a good kind of it. Sergeant Dauche, Dwajan Lache, now so much jointly winning answer. Mindfulness and comprehension, leeching ambo, no? The dine, Tamsenya, leeching, Daleka, out of the TV. Now so much. ဖွေးရတဲ့တွေရဲ့ခန္ဓာကိုယ်မှာဘာတွေနဲ့တိဆောက်ထားတော့ဆိုအချမ်းမြင့်တွေ့ပြထားတဲ့32နှစ်ခေါ်ထားတာရကြလားမသိဘူးဆာမင်းမွေးခြင်းခြေတဲ့လက်တဲ့သွားအေးအသားအကျော်အယူးချင်းစီအညွတ်နှလုံးအသည်အမေးဖြင့်ဆုပ်ဥမဥဒိန်စာသစ္စာဟောင်းအုံနောက်ဆိုတာဒီလေခန္ဓာကိုယ်ထဲမှာရှိတဲ့အစိတ်ပိုင်းအချို့ပေါ်ထုတ်ပြီးတော့32နှစ်မျိုး ခန္ဓာကိုယ်ကြီးဟာအဲ့ဒါတွေနဲ့တိဆောက်ထားတယ်ဆိုတာကိုအပြန်အမြန်လှန်လှန်တတိထားပြီးတော့ခန္ဓာကိုယ်ရဲ့မတင့်တဲ့မှုကိုရှုကြည့်တာလဲကာဂရတတိပဲဒီလိုဆိုလို့တယ်เนาะနောက်ဆုံးမှာအသက်ဇီဝကင်းသွားလို့အလောင်းကောင်းဘုရားရောက်သွားတာကိုရှုတာလဲပဲကာဂရတတိပဲအဲ့ဒီကာဂရတတိကမ္မထာဟာအလွန်တန်ဖိုးကြီးပါတယ်ဒါကြောင့် ပြတ်စွာဘုရားကစုပေးမယ်ဆိုရင်လောကသားအလုံးဟာကာဂရတတိကမ္မထာနဲ့ပြုံးမွေးပါစေဆိုတဲ့စုကိုသူယူမှဖြစ်ပါတယ်လို့သူရဲ့ဆန္ဒကိုဖော်ထုတ်တာเนาะအဲ့ဒါလိုဗရိယမထေရသူရဲ့ဆန္ဒကိုပြောပြပြီးတဲ့နောက်မှာသူရဲ့ပတ်ဝန်းကျင်မှာဖြစ်ဖြစ်နေတဲ့ပုဂ္ဂိုလ်တွေနဲ့ပတ်သက်ပြီးသူဝေဖန်ပြတယ်သူရဲ့ခန္ဓာကိုယ်ရုပ်ခန္ဓာကိုယ်ကြီးက ဒီဘယ်သူကမှလေးစားလောက်တဲ့အနေထားမရှိဘူးအထင်သေးအမြင်သေးလောက်တဲ့ကလေးပေါ့ဆာလို့ပဲထင်ကြတာเนาะအဲ့ဒါနဲ့ပတ်သက်ပြီးသူပြောတယ်ရေစရူပေနပါမိန်သူရေစခေါ်သေးနဝနကုသူမှာရုပ်ခန္ဓာကိုကြည့်လိုက်မယ်ဆိုလို့ရှိရင်လေးစားလောက်တဲ့ဥရိယုတ်မရှိသည့်အတွက်ကြောင့်ထင်သေးကြတယ်သို့တော့ သူတရားဟောတဲ့အခါမှာအတန်နဲ့အပြောဆိုနေတာချီညိုလေးစားလောက်တဲ့အရာရှိပြန်တယ်အဲ့တော့အတန်ချီးပြန်တော့အတန်ကိုတော့ချီးမွမ်းကြတယ်ရုပ်ကိုတော့ဟိုကဲရှုပ်ချကြတယ်တခါတော့ပြောတဲ့အကြောင်းဝင်လိုက်တယ်နော်အဆိုးတော်တယောက်ကအတန်မဲမဲအတန်ကတော့အလွန်ကောင်း အတန်ကောင်းတဲ့ခါကျတော့တချို့ကပြောတော့ဆိုလူရိုက်ပြီးအတန်မဲယူခြင်းပါတယ်ဆိုတော့နော်ရုပ်ကတော့ဆိုးတယ်လေသူ့ရုပ်ကတော့မယူခြင်းဘူးအတန်လေးကတော့ယူခြင်းတယ်ဆိုတာမျိုးလုံးအခုလည်းပဲဒီဗတ္တိယမထေဟာရုပ်ကနေကလေးစားလောက်တဲ့ယုံမဟုတ်ဘူးသို့တော့အတန်ကလေးစားလောက်တဲ့အတန်ရှိတယ်ဒါကြောင့်မို့လူတချို့ကရုပ်ကိုကြည့်ပြီးတော့သူ့ကိုရှုပ်ချတယ်တချို့ကတော့အတန်ကြည့်ပြီးတော့သူ့ကိုချီးမွမ်း
အဲ့ဒီလိုကိုကြိုက်ရကြိုက်ရပြောကြတဲ့လူတွေဟာသူ့အကြောင်းကိုဘယ်သူမှအမှန်ကန်သိသူမဟုတ်ပါဘူးတဲ့သူ့အကြောင်းကိုမသိကြပါဘူးရုပ်ကိုကြည့်ပြီးတော့ရှုပ်ချတဲ့လူအတန်ကိုကြည့်ပြီးတော့ချီးမွမ်းတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေဟာသူတို့ရဲ့စိတ်ဆန္ဒတွေ့တာမှုအားလျော်စွာဖြစ်ပေါ်နေကြတာဖြစ်လို့ဗတ္တိယဆိုတာဘယ်လိုပုဂ္ဂိုလ်မျိုးလဲဆိုတာသူတို့သိတဲ့ပုဂ္ဂိုလ်တွေမဟုတ်ကြပါဘူးတဲ့အစ္ဆတင်္ဆနာသနာတိဗေဒာသနပတတိသူတို့ဟာလူတယောက်ရဲ့အတွင်းကိုလည်းမသိဘူးအပြင်ကိုလည်းမသိဘူးတမန္တဝရဏောပါလောတဝိခောတိနာဝောရှတိဆိုလိုတာကလူတယောက်ကိုကြည့်ရင်ပြင်ပကိုလည်းမသိဘူးအတွင်းအနစ်ခုံကြီးအရေးချင်းကိုလည်းမသိဘူးဆိုရင်သူများပြောတဲ့စကားတော့လိုက်ပြီးတော့ရှောင်ပြီးပြောနေကြတဲ့ပုံကိုယ်တွေသာဖြစ်တယ်အမှန်သိတဲ့ပုံကိုယ်တွေမဟုတ်ဘူးဝိပန်ပြတာเนาะအစ္ဆတင်္ဆနာသနာတိဗဟိတာသဝိပတတိတချို့ကတော့အတွင်းအစ္ဆတရဲ့အရေးချင်းကိုမသိဘူးဒါပေမဲ့လို့အပြင်ကိုကြည့်ပြီးတော့ချီးမွမ်းတဲ့ပုံကိုယ်တွေလည်းရှိတယ်ဗဟိတာဖလတ်ထတ်တာ
So what do the children are Ubri yoga along county? A twin zero. A ye chain up machine, blabs it. No. And a little meal as she did any. And a mujero, Bamari, Panet, Boman, nine or so. G are the in it, nine. G are the Isura. A Bimega Jimesu, Nini yearly. A twin zero like a cajero, a neck of our mamishu. No. Being a chee and long lave, a dream, a nidara, bamamshi, gia, the so we call. A being a yo so we menu, a dream a county rajaro, two in the bomb. Tabe, a being a yo sore, a dream neck a count, era two in the. Era luriha, the feather me in nekama, a little bit purely she jabe. Any Poguri Haleve, a drenne a pin, the cham Madire Poguri Haleve, Tumia a bioneve, Jungini are a Pogumuri da Pied. Isatinsa Pazanadi, Beda sa, we patati. And now we're not Tata, we Nato Godi now, Oshadi, Tajamo Lusura, a chingle at the yam, a single at the yam, a chingle at the yam. A sensore, a piemango le divo, lure. A censore, a ye chin, a drain, a nickel, a divo, lure. Erelo, dima, pibisone, a divielo. Tumia, a bione, yoyame, bogum, hopu. T. Do a hopio, kaune, bogu, pibi. Tuboane, sasabiro, kulu, vivambiro, madiazagao, piovera, shittipo. But a madoga taga, do you hand up loops, lare, surago, pure resaga, do san now, topo resaga. Now tatunga ta, deca tagaro, do nepa de vido, weba muri nepa de vi, a man gam hode, chong to shimbia resagari that shit. E. Akulu, de yadamago, tishi, take down your hand up, shimbe, pogo jiha. What than the yama, a man locate the treasure. Jahana pitted one madam. Ludega, tenchi lisa moo, Makaya vene. The attendee hit it. Show ye, Bakaya, mu, yashi get up, shitty. Tajamu, than the yaki dore, kama, a mamalo save. A manga, mimido ye, poama. A dinyan, tenchon biro. A mamalo me, a deep in a she on Josa, Atoja, Mapsibane. They are checking to those in Ray that Bondo. But him yet do ye, Madea Sakama. A man can divo ya, great, for what thing as are beat up Shidoja. Teach him yet for what? For what thing as are, ya you be. Toish him yet so mad at die. Do they rely now, Chindonia, Mapside, look cozy, cozy, Madabi. Josa Ato Nanya Pasi Kundari. Mida Poya, Tandawa Miaswa, Tandawa Miaswa, Piyan Kwa, Piyan Kwa, Chanda Javazi.